အားလုံးပဲမင်္ဂလာပါ။ဆရာမဒီနေ့ရှင်းပြမယ့်အကြောင်းလေးကတော့ Grade 10 Mathematics Chapter 4 Function ဆိုတဲ့အပိုင်းလေးရဲ့ Part 2အပိုင်းတစ်ခုဆက်လက်ဆွေးနွေးမှာဖြစ်တယ်။ဆရာမအပိုင်းတစ်တုန်းက Function ဆိုတဲ့အခန်းလေးကိုနားလည်ဖို့အတွက်သိထားမယ့်အခြေခံချက်တွေဖြစ်တဲ့ Product Set နဲ့ Relations တွေအကြောင်းကိုဆရာမပြောပြခဲ့တယ်။မတော် Relations တစ်ခုကိုဖော်ပြဖို့အတွက်ဒီလမ်းလေးခုရှိတယ်ဆိုတော့အကြောင်းလေးကိုလည်းရှင်းပြပြီးတော့ဆရာမနေကုန်ချုပ်ခဲ့တဲ့ part 1မှာတော့ခဲအခုဆရာမဒီနေ့တော့ part 2အခြေခံချက်တွေသိပြီးဆိုတော့ဆရာမတို့တကယ်လေ့လာမယ် function အကြောင်းကိုစပြီးတော့လေ့လာကြည့်အောင် function 4.2 ရဲ့ functions ဆိုတော့ဆရာမအခန်းကိုစမိတ်ဆက်တုန်းကဘယ်လိုပြောခဲ့တုန်းဆိုတော့ a special relation between two set အစနှစ်ခုကြားထဲမှာရှိတဲ့ထူးခြားတဲ့သက်သေမှုတစ်ခုအရာကိုလှုပ်ဆောင်ပေးလှုပ်ဆောင်ချက်တွေကို function ဆိုဆရာမကအလွယ်တကူပြောခဲ့တယ်။ဘောင်စံလေးကိုပြဆက်တုံးကဒါဒီမှာတော့ function ရဲ့တကယ်အဓိပ္ပာယ်ကိုတိတိကျကျဆရာမတို့လေ့လာကြမယ်။ဒါက function ရဲ့ definition လေး။ function ဆိုတာ function f ဆိုတာ is a relation relation တစ်ခုပဲ။ so that သူကပြောမယ်။ x, y ဆိုတဲ့မင်းတို့ဒီ relation ဆိုတာဆရာမတို့ order phase တွေပါတယ်နော်။အစနှစ်ခုရဲ့ကြားမှာရှိတဲ့ဆက်သွယ်ချက်ကိုပြတာဆိုတော့ order phase x, y ဆိုတဲ့ order phase ကလည်း function f ထဲမှာပါဝင်နေ h, z ဆိုတဲ့ order phase ကလည်း function f ထဲမှာပါဝင်နေဆိုရင်မင်းတို့ကြည့်လိုက်ဒီမှာ h, y ဒီမှာ x, z ဒီနှစ်ခုကိုကြည့်ခြင်းအပြင်မင်းတို့ဒီဘာကိုသိနိုင်အောင်ဆိုတော့ y လေးနဲ့ z လေးနဲ့တူတယ်ဆိုတာကိုမင်းတို့သိနိုင်တယ် imply ဆိုတဲ့အဓိပ္ပာယ်ကသေဝိုင်းရညွှန်းတယ်လို့ဆိုလိုတာဒီ x, y belong to f h, z belong to f ဆိုတဲ့အချက်နှစ်ချက်လေးကိုကြည့်ခြင်းအပြင် y နဲ့ z နဲ့တူတယ်ဆိုတာကိုမင်းတို့သိနိုင်တယ် Okay, the unit element y. Y တစ်ခုချင်းစီက set that h, y belongs to f. The order ပဲလေးရ f ဆိုတဲ့ function ထဲမှာပါဝင်နေ is the image of h and f. ညီမအတိအကျပြောချင်တာက unit element y is the image of h and f. ရလာတဲ့ y တစ်ခုချင်းစီဟာတဲ့ is ဖြစ်ပါတယ်တဲ့ the image of h. h ကအမိတ်တီဖြစ်ပါတယ် and f.အဲ့ဆိုရင် function ကြီးရဲ့အောက်မှာဆရာမတို့ h တွေကိုအစားသွင်းလို့ရလာတဲ့ image တွေပဲဖြစ်ပါတယ်လို့ပြောတာ y တစ်ခုချင်းစီရောခဲဒါကိုဆရာမပုံလေးနဲ့ရှင်းမယ်ဒါလေးကဆရာမ internet ကယူထားတဲ့ပုံလေးပါဆရာမ Google ကရှာထားတာပါဆရာမရှေ့မှာတော့ relation အကြောင်းတော့ပြောခဲ့ပါတယ်ဆရာမတို့အစနှစ်ခုရဲ့ဆက်သွယ်ချက်ဆိုရင်အစနှစ်ခုရှိတယ်ရှေ့ရစုကိုဆရာမတို့က domain လို့ခေါ်ပြီးတော့နောက်ကစုကိုဆရာမတို့ကrange လို့ခေါ်ခဲ့တယ်။ဒါဆိုရင်အဲ့ဒီ domain တွေပါဝင်တဲ့အစုလေးကိုဆင်မ x x အဲ့ဒီ domain တွေပါဝင်တဲ့အစုက x အဲ့ဒါလေးကို import ဆိုတာအစားသင့်မယ်။ဘာမှအစားသင့်မှာတော့ဆင်မတို့အခုတင်နေတဲ့ function တစ်ခုမှာအစားသင့်မယ်။ function လေးရဲ့အောက်မှာအစားသင့်တာဒါကြောင့်မို့ခုကို h under f လို့သုံးတာ h under f f ဆိုတဲ့ function ကြီးရဲ့အောက်မှာအဲ့ဒီ domain လေးတွေကိုအစားသင့်လိုက်တဲ့အခါမှာဆရာမတို့ဗာလေးရလာအောင်ဆိုတော့ range တွေပါဝင်တဲ့အဖြေလေးတွေရလာတယ် output အဖြေလေးတွေထွက်လာတယ်အဲ့ဖြေလေးတွေကဗာလေးတွေဆို range လို့လည်းခေါ်လို့ရတယ်နောက်တစ်မျိုးဗာလို့လည်းခေါ်လို့ရတယ်ဆို image တွေလို့လည်းခေါ်လို့ရတယ်အဲဒါဆိုရင်သူပြောချင်တာက definition ကဒီ y တစ်ခုချင်းစီလျားရလာတော့ h ဆိုရယ် image sorry h ဆိုရယ် domain လေးတွေကို f ဆိုရယ် function ကြီးရဲ့အောက်မှာအစားသွင်းလို့ရလာတယ်image တွေတွေပါလို့သူကပြောတာဒါက definition ကိုပုံလေးနဲ့ရှင်းပြတာခဲဆရာမဒါလေးကိုဘယ်လိုဖတ်မလဲပြောမယ်ဆရာမဒါလေးကို f of h လို့ဖတ်ပါတယ် function name လေးက f ဒါက domain လေးတွေစာသင်တာပေါ့နော် f of h f of h ကိုစာသင်လိုက်ရင်ဘာဖြစ်ထွက်လာတော့ y ဆိုရင်အဖြစ်ထွက်လာတယ် equal to y တက်သွင်းရင်တင်းနဲ့ဆက်သွယ်တဲ့ကဏ္ဍထွက်လာမယ်နှစ်သွင်းရင်နှစ်နဲ့ဆက်သွယ်တဲ့ကဏ္ဍထွက်လာမယ်သုံးသွင်းသုံးနဲ့ဆက်သွယ်တဲ့ကဏ္ဍထွက်လာမယ်အဲ့ကဏ္ဍနှစ်ခုကြားထဲမှာရှိတဲ့ဆက်သွယ်ချက်ကိုသူကလှုပ်ဆောင်ပေးနေအောင်ဆိုတော့အဲ့ဒီ function ဆိုရယ်အရာကြီးကလှုပ်ဆောင်ပေးနေတာဒါလေးက function definition ပဲကဲဒါဆိုရင်သူ့ရဲ့သင်္ကေတလေးကြည့်အောင်ကဲ y ဆိုရယ်အဖြေကိုရခြင်းရင်ဆရာမတို့ h ဆိုရယ် domain လေးတွေကို f ဆိုရယ် function မှာစားသွင်းရတယ်ဒါကြောင့်မလို့ y equal to f of h ဒါလေးအရေးကြီးတယ် definition ပေါ့ function ရဲ့ definition y
Y ဆိုတဲ့ image တန်ဖို့လိုချင် F ဆိုတဲ့ function မှာ H ဆိုတဲ့ domain လေးကိုစာသွင်းရတယ်။ဩနောက်တစ်မျိုးဘလို့ရေးလို့ရသေးရော။ဒါလေးကိုဆင်မဖတ်ပြမယ်။ F D ဖူကော်လန်လေးကိုဆင်မလို့က is a function လို့ဖတ်တယ်။ F is a function F က function တစ်ခုပါ H ဒီများလေးကိုနှစ်မျိုးဖတ်လို့ရတယ်။ is related to is related to လို့လည်းဖတ်လို့ရတယ်။ map to လို့လည်းဖတ်လို့ရတယ်။H is related to Y. H နဲ့ Y နဲ့ဆက်သွယ်နေပါတယ်. H map to Y တူတူပဲเนาะ. H နဲ့ Y နဲ့ဆက်သွယ်နေပါတယ်လို့ပြောတာ. F က function တစ်ခုပါ. H နဲ့ Y နဲ့ကိုဆက်သွယ်ပေးထားတဲ့ function တစ်ခုပါ. For H, Y belongs to F. အဲဒီ H ကို Y ကိုနှစ်ခုလုံးဒီ F ဆိုတဲ့ function ကြီးထဲမှာပါဝင်နေ. ဒါလေးကဆရာမက function ဆိုတဲ့ definition ရှင်းလေးကိုရှင်းတာ. Okay, ဒါဆိုရင်ဆရာမကနောက်ထပ်အရေးကြီးတဲ့ချက်ကိုရှင်းအောင်မယ်ပထမဆုံးအရေးကြီးတဲ့ချက်ကဒီချက်လေး y ဆိုတဲ့တန်ဖိုးလေးကိုလိုချင်ရင် image ဆိုလိုချင်ရင် f ဆိုတဲ့ function မှာ x ကိုသွင်းရမယ်ဒါကြောင့် y equal to f of x ဒါကပထမအရေးကြီးဆုံးချက်မင်းတို့မှတ်မယ်ချက်ကဲနောက်ထပ်တစ်ချက်ဆင်မှာပြောပါပြီဒါလေးသိရမယ် function ကိုသိရင်ဒါလေးသိရမယ် domain of f နဲ့ range of f ဒါတူကောက်လေးရေးထားတာ domain of ffunction fg ရဲ့ domain range of f function fg ရဲ့ range ဆိုတာအမှန်တော့ image နဲ့တူတူပဲ။ကဲဘာလေးမှတ်ကမလို့ domain ဆိုတာဆင်မောက်အစားသွင်းတာဘယ်သူလို့အစားသွင်းတာ h တင်လို့အစားသွင်းတာမှာဒါကြောင့်မလို့ domain ရော f လို့ဆိုရင် domain ရော f ဒီအတွက်ဝင်နေတဲ့ရေးစားဆိုတဲ့ဘောအစု domain ရော f ဆိုတာလည်းအစုတစ်ခုပဲ။ဘာတွေပါဝင်တဲ့အစုတော့ h ဆက်တတ်လို့ပြောရင် h တွေပါဝင်တဲ့အစုလို့အဲ့ဒီ h ကတယောက်တည်းတည်နေတာမဟုတ်ဘူးသူက order pairs လေးထဲမှာပါဝင်လာမှာ x, y belongs to f ကျွန်မတို့အဲ့ order pair လေးမှာဒီအရှိရာ h လေးကို domain လို့ခေါ်ခဲ့တာကဲ range of f ကရောကျွန်မတို့ range of f ကကျွန်မအဖြေထွက်လာတဲ့ image ကိုပြောတာဒါဆိုရင် y မျိုးပြောတာပေါ့ဒါကြောင့်မလို့ range of f ကလည်းအစုလေးတစ်ခုပဲတွန်ဝင်နေနေတာဘာတွေပါဝင်တဲ့အစုလဲ y နေပါဝင်တဲ့အစုဒါကြောင့်မလို့ y ဆက်တဲ့အဲ့ y နေကဘာမှရှိရတော့ order pair လေးမှာအနောက်မှာရှိတာဒီကြတော့သူတို့နှစ်ခုဆောင်ပြီး function f ထဲမှာပါဝင်မယ်ကဲဒါလေးကအလွယ်တကူမှတ်ရင် domain of f ဒီ function sorry domain of f ဒီ h ဒီပါဝင်တော့အစု range of f ဒီ y တွေပါဝင်တော့အစုဒါလေးမှသိစေရပါပြီဒါဆိုဆရာမ function ဆိုတဲ့ definition မှာနှစ်ချက်ရှိပြီးအထက်မှတစ်ချက်က y ဆိုတဲ့အဖြေကိုရဖို့အတွက် h တွေကို function f မှာသွင်းရတယ်ဒါကြောင့်မို့ y equal to f of x ဒါပထမတစ်ချက်ဒုတိယတစ်ချက်ကအခု domain ရ range domain of f ဒီ x တွေပါဝင်တော့အစု range of f ဒီ y တွေပါဝင်တော့အစုနှစ်ချက်ရှိပြီနောက်ထပ်အရေးကြီးတဲ့တစ်ချက်ဒါလေး note that မှတ်ထားရမယ်ကျွန်တော် function ကိုအလွယ်တကူမှတ်မှာပေါ့For every h in the domain of the function f, function f or not function f to code as we, so every h in the domain, domain so let's say we have every h, h time, domain so let's say we have h time, h time, so let's say we have h time, h time, so h alone, h alone, there is, she yame, exactly one word.exactly ဆိုတော့အတိအကျ1ဆိုတော့တခုပဲရှိရမယ် wine တန်ဖိုးတစ်မျိုးတော့ရှိရမယ်တစ်မျိုးရှိရမယ် so that h, y belongs to f ထားထားလိုက်တော့ကျွန်တော်အဓိကသိချင်စီနာက every h in the domain domain နဲ့မှာရှိတဲ့ h တန်ဖိုးအားလုံးမှာ there is ရှိရမယ် exactly 1 wine တန်ဖိုးတစ်မျိုးပဲရှိရမယ်Every h in the domain, there is exactly one y. Domain name မှာရှိတဲ့ h တန်ဖိုးအားလုံးမှာ y တန်ဖိုးတစ်မျိုးပဲရှိရမယ်။နှစ်မျိုးရှိလို့မရဘူး။ Okay, ဒါလေးနဲ့ပတ်သက်ပြီးအောင်ဆရာမအောက်မှာပုံလေးနဲ့ရှင်းမယ်။ Okay, ဆရာမပုံလေးနှစ်ခုရှင်းပြီးပြထားတယ်။တစ်ခုက function ဖြစ်တယ်နော်။တစ်ခုက function ဖြစ်ဖို့။ဘာကြောင့်လဲ?အဲ့ဒီ note that လေးနဲ့ရှင်းပါ။ဆရာမတို့ကြည့်လိုက်အစုနှစ်ခုရှေ့ရစုက domain နောက်ကအစုကrange အဲ့ domain နဲ့ range ရဲ့ဆက်သွယ်ချက်ကိုကြည့်ပြီးဆက်မှာ function ဖြစ်ဖြစ်ဆုံးဖြတ်မယ်။ဒါကြောင့် relation ကဖြစ်နေ။အများကြီးထိုးထားတယ်ဆိုရင်ဒါ relation ရှိလို့ဒီစုနှစ်ခုကြားမှာ relation ကဖြစ်နေလို့ဒါပေမဲ့အဲ့ relation တွေက function ဖြစ်ဖြစ်ကိုဆက်မှာပုံကြည့်မယ်။ဒ
every age in the domain. Domain ni macam ni, every age. Kalau age jamu alam, tenet tu alam mah. Okay, exactly one one. One jamu temu, temu esia. Tema, tiga setengah jaga, le. Temu esia, nara temu esia. Nega setengah jaga, le. Ni malah temu esia, nara temu esia. Tama, cak. Semua every age in the domain tu, apa temu, one temu pun biar betul juga. Semua. This relation is a vital function. The relation is a function. A is the column of one time, the mu is here. Get that so in, yaba channel you are. Aliga domain, aliga range. Don't know who my relation is option maybe. Get the one every age. A is the column of exactly one wine of joy. Tell you that. Take it. Take up the natural. Lee. Take up the natural. Ma. ถ้าส่วนที่ก้าวันเดียวมูปนั้นมีองค์ทับไปนี่นั้นมีองค์ทับไปนี่เลยทับไปนี่ก้าเลยทับไปนี่ตัวเดฟนิชันฮะไอ้ก้าเอ็กซ์แคทลี่วันวันวันเดียวมูตั้งมีวันอะไรเช่นอะไรก็ได้นั้นมีวิชิลุไม่ยากที่มาเทสโซเรคันนั่นเลยโดเมนนี่ก้าอพยพนั้นมีวิชิลุทับไปนี่เอเมชนักกูร้องเชื่อถ้าส่วนที่ relation ฮะ is not a function ไม่ใช่หมอบุ๋มแต่เรียกว่าเจ้าพี่ชนะ เกิดอะไรขึ้นที่สามีนาลีมาเสียมาที่การที่สิ่งนี้เฉลี่ยตรงเช่เสียมาสองตัวพี่น้องแต่ถ้ามาที่เช่ก็วันอีกวันจูเอฟโอเอ็กซ์ทารีย์ที่เช่ทุกอย่างที่เช่ก็โดเมนเนสไว้โดเมนก็เอซีพาวเวอร์นอสูเรนจ์ก็วันนี้พาวเวอร์นอสูน้าส่งที่เช่ก็โน้ตดัลลี่ every age of the domain มา there is exactly why is อารมณ์ที่ Wang temu temu dah lihat siapa, namu sih, siapa sih, mahupun, taka sih, acau tizi liwa. Okay, siapa satu alai pame? Domain, kodomain, range. Okay, siapa roka domain ulai cawu nabi, range ulai cawu nabi, kodomain, thaliga, tiga sahaja. Okay, di tunggu aku kau hati ame. สมมติว่าเกี่ยวกับสุนัขคุยกับช้างสุดตัวเจ้าลูกเกี่ยวกับที่ปองที่อุจจาระสมมติว่าสุนัขไม่อยากไปหาเขาเอสเนี่ยวันขับรถเอสเนี่ยขับรถวันอยู่ที่สุนัขคุยกับช้างมาชีวิตสุดตัวเจ้าเอสเนี่ยมาไปวันเนี่ยสุนัขเนี่ยสมมติว่าเอสเลี้ยงเอสตีเลี้ยงเนี่ยกูทำอยู่วันเนี่ยมาไปวันเนี่ยสุนัขเนี่ยจะสมมติว่าวันที่ตีเลี้ยงเนี่ยกูทำอยู่ได้ที่สุนัขคุยกับช้างมาที่ตัวสุนัขเนี่ยจะมาสุดตัวเจ้าชีวิตไอ้สุดตัวเจ้าไปเลี้ยงเ
သနာမရှိဘူး။ဆံမရဲ့ခေါင်းစဉ်ရာဆိုရင်ရှေ့အဆုတွေအများအားဖြင့်ပါပဲတော့မင်းတို့တည်းရဲ့ဒိုမင်းဒါဆိုနောက်ဆိုပါဆံမနှစ်မျိုးတောင်ပါတယ်။ကိုဒိုမင်းလည်းပါတယ်။ရိတ်လည်းပါတယ်။ဝိုင်းဆိုတဲ့အဆုအကြီးကြီးကိုဆံမဘာလို့ရတောင်းဆိုခိုဒိုမင်းအဲ့ဝိုင်းဆိုတဲ့အဆုကြီးထဲမှာဆံမအဆုသေးသေးလေးတခုထပ်ပေါ်လာတယ်။အဲ့ဒီလေးမှာဘာလို့ခေါ်အောင်ဆိုတော့ range လို့ခေါ်တာ။အလွယ်တကူပြောရရင်ဒိုမိန်းဆိုတာရှေ့ရအုပ်စုအစားသင့်တဲ့အုပ်စုကိုဒိုမိန်းဆိုတာဝိုင်းအုပ်စုဝိုင်းဆိုတဲ့အစုသူ့ထဲမှာရှိသမျှကဏ္ဍအားလုံးတစ်ခုမှချင်အကုန်လုံးကိုကိုဒိုမိန်းကိုသတ်မှတ်တယ် range ဆိုတာကတော့ဆီမတို့ဒီဘက်က h လေးကလာဆက်ွယ်တဲ့အဖြေလေးတွေ h လေးကနေပြားလေးထိုးပြီးလာဆက်တဲ့အဖြေလေးတွေကိုဒါလည်းဆီမတို့က range လို့သတ်မှတ်တယ်မြားထိုးခံရတဲ့တပေါ့ဒီမှာဝိုင်းထဲမှာစုစုပေါင်းဝိုင်းဆိုတဲ့စုစုကြီးတိုင်းမှာစုစုပေါင်းကဏ္ဍ10လုံးရှိပြင်မယ်ဒီဘက်က x လေးကလာတွဲတာ5လုံးပဲဖြစ်ချင်းဖြစ်မယ်3လုံးပဲဖြစ်ချင်းဖြစ်မယ်အဲ10လုံးစလုံးပါတဲ့အစုကိုကြတော့ကျွန်တော်ကကိုဒိုမိန်လို့ခေါ်ပြီးတော့ဒီဘက် x ကနေလာဆက်တွဲတဲ့အစုတီးတန်လေးကိုကြတော့အသေးစားလေးကိုကြတော့ကျွန်တော်က range လို့သတ်မှတ်တယ်ဒါလေးကပုံလေးကိုကြည့်ပြီးတော့ဆရာမကရှင်းတာသူမှမှန်မဲ့ချက်၃ချက်ရှိတယ်။ကျမတို့နားလည်ရပါပြီ။အရင်မှဆရာကမလိုပါဘူး။ကျမရှင်းပြမယ်။နံပါတ်၁ချက် f is a function on h. f က function ဖြစ်တယ်။ on h ဆိုတဲ့အစုပေါ်မှာ function ဖြစ်တယ်။ဒါပထမဆုံးချက်။ function တစ်ခုဖြစ်ဖို့အတွက်ပထမဆုံးလိုအပ်ချက်က h ကဘာဖြစ်ကမှမင်းတို့သိတယ်။ domain of f ဖြစ်ကမယ်။ဒါမင်းတို့သိပြီလားနော်။ h ဒီဘာဖြစ်ကနော်။ domain of f ဒ
function from x to y. Kuna on x ma ma se maro function to y. Kwa jia from x ka ni y so le su or from x to y. X ma y do function phit de lo pyo wo twa so yin domain yo f ka lo x chi ka me da minu ti bi da. Tu di a myan domain me. Okay, naw ka che le. Ratio f. Ratio f di subset y. Subset so minu ti ba de. A su bin le phit ka me. A su a te sa le phit ka me. Bdu le su te sa le. Y e so data le phit ka ma ma ti lai le di range so da so le di y so le a su g e a su bin le phit ka me a lo a su bin le phit ni yin sin ma lo ka function from x to y lo ta mat lo ya le y ta khu lo ba lo kho lo co domain lo kho le ai range le di co domain y ye a su bin le phit yin function from x to y lo tamat lo ya le ken ni naw song de che if y so le co domain ya range of f ne tat tat twa tu wa bi che co domain ya le da ba range la ba bi lo su tu de le ma shi daw a pye be co domain of y ne sin ma lo range of f ne tat tat twa tu twa ka de chain ya yin no sin ma lo ba function on to y lo tong lo ya le function on to y lo tong lo ရှားတယ်ဒါလေးပါပဲဆရာမတို့တည်ထိုင်ရရတယ်အဓိကဒီမှာဆရာမသိစေချင်တာဒိုမိန်ရဲ့ကိုဒိုမိန်ရဲ့ range တွေကိုကွဲပြက်ရပြသိစေချင်တာဒိုမိန်ဒီရှေ့ရအုပ်စုစာသင်တဲ့အုပ်စုကိုဒိုမိန်ဒီ y ရှင်းပြမယ်အေးစမ်းမရပုံလေးပေးထားတယ်ကျမဆိုရင်အေးဆိုတဲ့အဆုနဲ့ဝိုင်းဆိုတဲ့အဆုရဲ့စက်တွေချက်ဒီမှာစက်တွေနေပြီဒိုင်းမှာဖန်ရှင်တစ်ခုဖြစ်တယ်လို့ပြောတယ်ဘယ်သူရဲ့စက်တွေထားလဲဆိုတော့သူကပေးထားတယ်1က -1 2က1 3က -1 4က1ပုံလေးပေးထားတယ်ဟာဖန်ရှင်ဝင်လဲတူပေးထားတယ်အဲ့ဒီကနေစမောက်ဒီခေါင်းစဉ်ဖြစ်တဲ့ဒိုမိန်ကိုဒိုမိန်အရေး တုံးမင်းတို့ဖြစ်မလို့မင်းတို့တည်တယ်တုံးမင်းဒီအဆုနှစ်ခုမှာရှေ့ရအဆုဒီမင်းတုံးလေးဒီမှာလဲရှာလို့ရတယ်တုံးမင်းဟာဒီမင်းတုံးလေးအော်ဒါပဲလေးမှာရှေ့မှာပါဝင်တော့အဆုဝင်လေးโอเคကြည့်လားတုံးမင်းဟာအကအင်းနှစ်တုံးလေးနောက်တစ်ခုကတော့ကိုတုံးမင်းကိုတုံးမင်းဆိုတာနောက်ကအဆုကအဆုဝင်အားလုံးတစ်ခုမကျန်တစ်ခုမကျန်ဆိုတော့ -1 0 1 ပုံလေးကနေကြည့်လို့ရတယ်ဒီမှာကြည့်လို့ရလားဆိုတော့ဒီမှာကြည့်လို့မရဘူးဒါကဘာနဲ့ဘာနဲ့ပဲတွဲထားတာတော့ဒိုမိန်းเนี่ย range နဲ့ပဲတွဲထားတာဒါကြောင့်မို့ကိုဒိုမိန်းကိုဒီမှာကြည့်လို့မရပါဘူးပုံကနေပဲကြည့်ရမယ်ကိုဒိုမိန်းက y ဆိုတဲ့အဆုကမှာပါတယ်များအားလုံးကြည့်လိုက် -1 0 1ကဲနောက်ဆုံး range range ဆိုတာဆင်မပြောတယ်ဒီဘက်က x က ละเสร็จตัวเนี่ยตัวนี้เลยเวซุทามาแกเสร็จตัวแค่น่ะบดุเวรโดไมนัส1เนี่ย1ก็คุณเลยเว้ยทีนี้เรนจ์ออฟเอฟก็ไมนัส1เนี่ย1โอเคถ้าส่วนเนาะมิ้นโดโดเมนโกโดเมนอ่ะเรนจ์โกกั่วๆเปียๆตีตัวเราไปเลยเสียมากแท้เลยอธิกาเนาะที่ต้องกูไม่ดูสรเอาตีสิจินน่ะครับแกเสียมาเสร็จตัวมั้ย article line text ဒါလေးကိုမပြောခင်ဆရာမကရှေ့ဗီဒီယိုကတခုကိုပြန်ခေါ်ရမယ်ဆရာမတို့ relation ဆိုတာကိုပေါ်ပြဖို့အတွက်နည်းလမ်းမဲ့တစ်ခုရှိခဲ့တော့ဆိုတာမင်းတို့မှတ်မိပါတယ်၄ခုပထမဆုံးက order page set of order page ဒုတိယက aerodiagram တတိယက table နောက်ဆုံးက graph ၄ခုရှိတယ် function ဒါဆိုရင် function ဆိုတာ special relation ဆိုတော့ စက်တွေချက်တစ်ခုပဲ ဒါဆို function ကိုလည်းပေါ်ပြနိုင်တဲ့နည်းလမ်းအားပဲနှစ်ခုရှိအောင်ဆိုသူလည်း၄ခုရှိတယ် set of order pane ပေါ်ပြလို့ရမယ်
Every H and the domain. Domain name is the H aloma. There is exactly one Y. One time more than you that in Shiami. I did tell him that some people. Some other will set up order pairs. Order pairs may be time some of the time only with you. A so that domain ma, one time more than you see. Order pair little like you die. A slima, one time more than you ever see that so. Debate are set up order pair lady, relation lady, and she should tell me not the man who died. Order pairly with Tione, fashion pimping in a song piano, yare. Now to cook, Samaro, Aero diagram, two out of the resume. Only with the light. Ace demar, she did, domain demar, she did, ace lady, Kubaka, wine, benacuna, separate arrow. Why the cool air and then separate arrow, that is fashion pity, why the moon and the moon and separate arrow, so to that, fashion more hobo. Only with the light, you nearly, Samaro, fashion pimpy, song piano yare. Not any table, table up around where the is not wine is all. A school tea like wine down more than mute tunnel. When a cool on tunnel. Tea like, no mute tunnel, that is fashion of the mulezo, fashion chicken. Table loop tea like in it, a little cocoon, fashion chimans and maroga, some piano. Now some crap. Crappy as Yamaro and Yahibe, bones and news on the crappy chile. A cool siamma yard, Harry. Bong you know tea like. Tamazon Poma soy, Samaro, a piaian correctly. Pazal Ponga Niji, Turia soy, Bayan correct, Tatia soy, no new sing correct, Stotaga, singing out, Mazonga, a piaian, correct Ponza, Muzo, Tiponza, I'm your mamma, not to Muzo, she did it. I correct you, Jaro. Siamaka, Panshin Pinapi, Lu Sompia Maro. She told me you were a Panshin Pinji, Samaro, Sompia, and Redobby. Did not so the mucus at crab go jarro, fashion kimchi below some piano soy, good demo, vertical line tags. Down line, yene, tags were Cicero Yavari. Below Cicero, Sama Sali Patiame, Daligale, Sama Kugayan Sharaba, Passout and Malishi Bare, Samagara, a radical pony, every half fashion, she like that. A crab. Crab lit cool are represent. Goes up you live, fashion. Fashion to Google goes up you nine. Betty Maro, it is impossible of Pianago to draw a vertical line. Article lines a downline mid cool, swell of Pianago, a low downline near Mali. That intersect of Pete, the crab digo more than once. Once what the chain, more than once what the chain tap for Pete downline near Mosuanine. I grab it, fashion will go up you, so I fashion mama. I grab it, mama. Me, I don't like me, don't swear like it. To the chain tap, boo, pet day, don't like me, a swear line, you're missing, a chain tap, pet table, the chain tap, boo, wine, fashion my whole dog. Fashion will go up with a crab, so don't like me, don't tell like the chain may tuck up, the chain may pet up, the chain tap, boo, wine, fashion my whole dog. Okay, bone in at your apple, right? Siamma deep diagram gradually will fashion him the detail, while it's like Siamma. Town line nearly, particular line it down so like Tinia Mamma who jiked in a shina mino shuji, jiked the low shuji. I grab my penneyare pete soye. I grab lady, Makitonso, Fanshin. To the apple lady, diagram gradually, Siamma particular line it's ready, shina jiked the low shuji, shuji and the shui, penneyare ma pete. So, that's so integrally ale, fashion goes out to the grapple, grumble up to me ale pieta. Eh, no using gravity. The world is in my downline mini tare, Siamma she now shrivy, type the little shri, then the yale mave intercept chitty. That down of degrally ale, fashion chitty. Okay, digunya. Some wine bones and gravity. Siamma de my downline me. Swear. You know, title of Shiva, Shina, a little shoe, and then the Yapian also, none the Yapian. That
Saya more than once you are the jinta puhari, the jinta puhari to be fashion mahu dah not a fashion. Kalau kita bila the jinta puhari dah ni mahu soalan yang fashion tu, atau the jinta puhari dah itu di grab jadi fashion mahu dah tu. Enak song grab, enak jadi bahan itu ni dah. Ati kalau ni usah macam show jadi, mana ni apa ni tu, mana ni apa ni tu. Tak soal di grab jadi ada fashion mahu kau dah mampir tu, not a fashion. Tak soal minat di lah bahari. Semalam, grab the kuku, fashion pemikir, panas sistem leso, particle line test ni sistem ni. Particle line test ni, usia nak cek dulu sih, bila ada grab bawa, demi ada pihak tersebut fashion, demi ada bodoh fashion, mahal pun. Okay, terlalu soal no, fashion jangan, jisau mabi. Semalam fashion definition dia agak berubah ni. Bila domain ke domain yang range dia berubah ni. Fashion belum pihak melayu sekarang, grab dia belum sistem yang dia buat. Okay, dah soal nak saya malu, usah itu caya awam. Sana nak cakap sekarang, nama is number five. Mereka ni siapa ni? Let R be the set of all real number. R sura real number. Kini si alam bawah nak suri. Let a function f function could be me. F is equal to a square plus h plus 3. The function is equal to b like this. So, we can see that the function is equal to a square plus h plus 3. For every h belongs to r, I can see that h is the same as the belongs to r. We can see that the function is equal to r. Evaluate the power f of 2, f of minus 3, f of minus 8. The power is equal to the function. Pusahapilah formula cahaya apa boh ke cahaya me apa is equal to a square plus h plus 3. Sama x sura ni hari di mana ni berhari, bahasa ni berhari. Sama asal tu ni, mana hari tu mahu so, hari pusahapilah le formula x sura ni hari di mana asal tu mahu lo, ni yang mana tu yang lo sama lo berhari. Kenapa ia bahasa tu ni lo f of 2. Apa choose ni ya? Semalu x ni apa? Batang lain dah, lalu so two batang lain dah. Tapi semalu ni batang ni two square, two three. Siapa lain dah pilih ya? Go. Tapi ni two is related to nine. Ni ni go ni satu mesti le. Nine is the image of two and a f. Definition siapa sih yang lebih baik? Nine is the image of two and a f. Nah, soalnya kenapa ni? Apa soalnya fashion mata ni? Nain soalnya image itu lah, ni tu dia lah. Kita soalnya f of minus 3 menjadi apa? Ulangi x ni alih masa tu naik tu minus 3 the whole square plus minus 3 plus 3. Si naik tu apa dia? 9. Minus 3 is related to 9. 9 is the image of minus 3 and f. Kita sama juga dia lah, mana? Kita nak c. F of minus a is the same as minus a is the same. What do you mean? The formula is the same as x. Minus a is the whole square plus minus h plus 3. Then I draw a square minus h plus 3. This is the same as a sign. The function is the same as a sign. If you look at the domain, you can see the range of domain. You can see the range of domain. Siapa kata ibu sahli mati kah parah itu sih jenama so f of two f of minus three soin parah satu yang kena two minus three tu satu yang kena kalau soin dah mati malu, amian mati apa ibu sahka formula tu kupi dalih me, ayah mah siapa lo mati gaya a soin a ni hari mah satu mabo, kalau a soin ni hari mah satu mesu lah tiga tu siapa timale ni bila barai. Okay, the boat has to pay out, not the boat has to pay out. Siyama, as a side 4.3, nama kooli shiyame. Let. So, java is uwe. A is ura ka, the set of positive integer greater than 9. A is ura, the set of, so to ku, pari pawanes ura, positive integer, a bounding theory pawanes, greater than 9. Sorry, greater than 3. Don't touch zero. Apaun kau ingin niapa pawai no susu? Don't touch zero susu mana dia lihat ni sama. Ingin aku konsep ko.
etc. များရှိတယ် B ဆိုတာလည်း asset asset တစ်ခုခင် all positive integer အပေါင်းကိန်းတွေအပေါင်းကိန်းကြီးတွေအားလုံးပါဝင်တာအစင်အစင်တစ်ခုလေးပြည်တယ် A ဆိုရစနဲ့ B ဆိုရစ let D is the function ဆရာမဒါလေးဖတ်ပြဖို့ပါတယ်နော် D is the function from A to B D က function တစ်ခုပါfrom a to b a ဆိုရဲစုကနေ b ဆိုရဲစုကိုဆက်သွယ်ပြီးရ function လေးတစ်ခုပါ။ပုံလေးနည်းလေးကတော့ a function given by d of n equal to 1 by 2 n into n minus 3ဆိုရဲပုံလေးနည်းလေးနဲ့ဆက်သွယ်ပါလေ။ဒါဆိုဒီပုံလေးနည်းကဘာရင်းညွှန်းတာတော့ the number of diagonals number ဆိုတာအရေးအတွက် diagonals တောင်ဖြတ်မြင့်အရေးအတွက်of a polygon polygon ဆိုတာဘာဟုတ်လဲ of an side and side size ဆိုတာအနာနောက်ကနေဆက်မရှင်းလိုက်မယ်အနာ and ရှိတော့ polygon ဘာဟုတ်တာတစ်ခုဤတောင်ဖြတ်မြင့်အရေးအတွက်ကိုပေါ်ပြတော့ပုံမြင်နည်းလေးပါဒါဆိုရင်ဒီပုံမြင်နည်းလေးကဘာနဲ့ဘာနဲ့ဆက်သွယ်ချက်တော့ဆို number of diagonals တောင်ဖြတ်မြင့်အရေးအတွက် ਨੇ and side လို့ပြောကြအောင်လို့အနာရဲ့ဆက်သွယ်ချက်တောင်ဖြတ်မြင့်နဲ့အနာရဲ့ဆက်သွယ်ချက်ကိုဖော်ပြတဲ့ပုံမြင်နည်းလေးသိရမယ်ပုံမြင်နည်းမှာသူ့အဓိပ္ပာယ်ရှိတယ်။ဒါဆိုရင် DON သူ့ပေးထားတဲ့ 1/2 n minus a minus 3 d ဇင်မတို့အခုကတခုရဲ့အနာနဲ့တောင်ဖြတ်မြင့်ချာမှာရှိတဲ့ဆက်သွယ်ချက်ကိုဖော်ပြတဲ့ပုံမြင်နည်းလေးဇင်မအရင်ကူရေးလိုက်တယ်။ဒါဆိုရင်ပုံမြင်နည်းမှာဇင်မတို့ခုနက f of x မှာဆိုတော့x ဆိုတဲ့နေရာလေးမှာဆင်မစားသွင်းခဲ့တယ်။ဒီမှာတော့ဆင်မက DON ဆိုတော့အဲ့ဒီ n ဆိုတဲ့နေရာလေးမှာစားသွင်းမှာပေါ့။ဒါကြောင့်ဆင်မအယောင်မတူအောင်ရေးရတယ်။အဲ့ n လေးကဘာကြီးညွှန်းလဲဆိုတော့မျိုးသိပါလေ။ size လို့ခေါ်တဲ့အနားဝင်ညွှန်းလဲ။အနားလေးတွေကိုတံပိုးကိုထည့်လိုက်မယ်ဆိုရင်ဒေါင်းဖြတ်မြင်ပဲနှစ်ကြားရလဲဆိုတာထွက်လာလိမ့်မယ်။ Okay စက်ကြည့်ရအောင်နံပါတ် A ။ဟာရှာလား။ DON 6 DON 8 DON 10 DON 12ဟုတ်ဒါတွေကဘာလို့ DO6 ဆိုတာအနား6နာ DO8 အနား8နာ DO10 အနား10နာ DO12 အနား12ခုအဲ့လိုမျိုးလေဆိုရင်တောင်ဖြတ်မြင့်နေဘယ်နဲ့ကြောင်းရမလဲဖတ်ခိုင်းတာခဲ့ပထမဆုံး DO6 Okay ဆရာမ DO6 ကတည်းကအနား6နာဆိုတော့အနားအောက်ကိုစားပြတဲ့အန်နေရာလေးမှာဆင်းလာစားတင်လိုက်တယ်ဒါမင်းတို့တက်တက်ပါတယ်ဖြေပြောင်းရအောင်ဆိုကိုဒါဆိုဒိဗေကအနား6နာရှိတဲ့စက်တကံကိုဆွဲရင်စက်တကံမှာဖြေရ6ထွက်တဲ့ကြောင့်မို့တောင်ဖြတ်မြင်6ကြောင်းဆွဲလို့ရတယ်ဆိုတဲ့သဘောအနားနဲ့တောင်ဖြတ်မြင်ကြဆက်သွယ်ချက်နောက်တစ်ခု DO8 စားသွင်းလိုက်တွက်လိုက်တော့20အနား6ခုဆိုတော့အဋ္ဌကံပေါ့အဋ္ဌကံမှာဒီမို့တောင်ဖြတ်မြင်အခု20ဆွဲလို့ရတယ် DO10 အနား10နာဆိုရင်တောင်ဖြတ်မြင့်35ကျောင်းဆွဲလို့ရတယ်။ DO12 အနား12ခုဆိုရင်တောင်ဖြတ်မြင့်54ကျောင်းဆွဲလို့ရတယ်။ A ဒါဆိုရင်နံပါတ် B လေးကိုဖတ်မယ်။ How many diagonals? How many ဆိုရအရေးအတွက်ကိုမေးရ diagonals တောင်ဖြတ်မြင့်ဘယ်နှကျောင်းရမလဲ? We a polygon. Polygon ဆိုတာအဟုတ်ကံ of 20 sides.20 sides အနား20ရှိတဲ့အစုံရဲ့သူ့မှာတောင်ဖြတ်ပြီးဘယ်နှကြောင်းဆွဲလို့ရမလို့20 sides ဆိုအဲ့20ဒီဘာကိုပေးသွားတာ size ဆိုတဲ့အနားဆိုရင်ပုံသင်ကြီးမှာပါတယ်ဘယ်သူ့ကိုပေးသွားတော့ n ကိုပေးတာမလားဒါကြောင့်ဆရာမက d of 20ကိုရှာခိုင်းတာပေါ့အနား20ဆိုရင်စစပေါင်းတောင်ဖြတ်ပြီးအကြောင်း180အောင်ဆွဲလို့ရတယ်ဆရာမကဒီပုံစံလေးကိုတင်ပြတတ်ရွေးပေးတာလေ။ဘာကြောင့်လဲ။မင်းတို့ဒီပုံသင်နည်းတွေအများကြီးတွက်ခဲ့ကြတယ်။ဆရာမတို့ဇဝိုင်းရဲ့ပုံသင်နည်းတွေအများကြီးပဲတွက်ခဲ့ကြတယ်။အဲ့ဒီပုံသင်နည်းလေးတွေကလည်းပဲအမှန်တော့အစွန်းတစ်ခုကြားထဲမှာရှိတဲ့စက်တွယ်မှုကိုဖော်ပြနေတဲ့ function လေးတွေဆိုတော့ဆရာမကသိစေချင်တာ။ဒါကြောင့်ဆရာမကဒီပုံစံလေးကိုရှင်းပြတာ။ဒီပုံစံလေးမှာဆရာမတို့ n ဆိုတဲ့နေရာလေးမှာစာသွင်းသွားတယ်။ဒါပေမဲ့ဆရာမကဒီမှာအဓိကသိစေချင်တာကအစာသွင်းမှာလို့ပြောရင်ဗမာသင်တော့ပုံစံကပေးထားတဲ့ formula ကိုတော့သင်ပါတယ်ပုံစံကပေးထားတဲ့ formula မှာ f of x လို့ပေးထားရင် x နေရာမှာစာသွင်းမယ်ဆ
ဒီစုတင်ပါတယ်။